အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မှာတော့မော်လမြိုင်က customer တို့အားပေးတော်တယ်250ကီလိုဝတ်နဲ့200ကီလိုဝတ်မီးစက်ကိုစမ်းကြပေးတော့မှာဖြစ်ပါတယ်တစ်ချက်လောက်လိုက်ကြည့်ပေးကြပါဒါကတော့ကျွန်တော်250ကီလိုဝတ်ကိုစမ်းဖို့အတွက်လိုအပ်တာတွေကိုပြင်ဆင်နေတာဖြစ်ပါတယ်ဒီ customer ဆိုလို့ရှိရင်ကျွန်တော်စီကအရင်တော့လေးတာ300ကီလိုဝတ်ကျွန်တော်အားပေးပြီပေါ့နော်ဒါအခုလေးလုပ်ငန်းအတွက်လိုအပ်လို့ဆိုပြီးတော့250ကီလိုဝတ်တစ်လုံးရဲ့ဒါ200ကီလိုဝတ်တစ်လုံးရဲ့နောက်က2လုံးတူတူဒါထပ်ပြီးတော့လာပေးတာဖြစ်တယ်ပေါ့နော်မီးစက်နဲ့ပတ်သက်ပြီးတော့ပေါ့နော်လိုအပ်လို့ရှိရင်ဒါကျွန်တော်တို့ဗီမန်ပါဝါကလာခစ်လိုက်ပါကျွန်တော်တို့ဒီဈေးနှုန်းရှိုးတာနဲ့ဒီအမခံပြီးဝင်နဲ့ဒါအကောင်းဆုံးဝယ်ဆောင်ပေးနေပါတယ်ဒီကတော့ကျွန်တော်တို့200ကီလိုဝတ်မီးစက်ကိုစမ်းဖို့အတွက်လိုအပ်တာတွေကိုပြင်ဆင်နေတာဖြစ်ပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့250ကီလိုဝတ်ရော200ကီလိုဝတ်ရောဒါဆန်လို့ပြီးတော့ပါပြီအခုလိုပဲကျွန်တော်တို့ဗီမန်ပါဝါကိုယုံကြည်ဆက်ရှစွာဝယ်ယူအားပေးတော့တဲ့ customer လေးဒါလုပ်ငန်းကိုင်ဒီထက်မကအောင်မြင်ကြည့်ပါပါစေ